ချမ်းပြည်နယ်မြောက်ပိုင်းတရုတ်နယ်စပ်မြို့တွေကနေနိုင်ငံလယ်ပိုင်းမန္တလေးတိုင်းနယ်ထိစစ်ကောင်စီတပ်ရဲ့ထိန်းချုပ်နယ်မြေတွေဆုတ်ယုတ်လာပြီးအဲ့ဒီဒေသတွေကတရုတ်ရင်းနှီးမြှုပ်နှံမှုစီမံကိန်းအများပြားဟာလည်းတော်လှန်ရေးအင်အားစုတွေရဲ့ထိန်းချုပ်မှုအောက်ကိုရောက်ရှိလာခဲ့ပါတယ်။နယ်စပ်ကုံသွေးရေးနဲ့စီးပွားရေးအားရေးပါတဲ့မြန်မာတရုတ်နယ်စပ်မြင်းကနေမန္တလေးမြို့အနီးအထိလက်လွတ်လိုက်ရတဲ့စစ်ရှုံးစစ်ကောင်စီဟာမြန်မာရဲ့အကြီးဆုံးကုံသွေးပတ်နဲ့ရင်းနှီးမြှုပ်နှံသူစီးပွားဘက်ဖြစ်တဲ့တရုတ်နိုင်ငံရဲ့အကျိုးစီးပွားတွေကိုပြည့်ဝကာကွယ်နိုင်စမ်းကင်းမဲ့သွားပြီလို့စေရင်နဲ့စီးပွားရေးလေးလာသူတွေကပြောပါတယ်။အမေရိကန်ဒေါ်လာတန်850ကျော်ရင်းနှီးမြှုပ်နှံထားတဲ့စကိုင်းတိုင်းထိကျမြို့နယ်တွေကတရုတ်နိုင်ငံပိုင်စီမံကိန်းတစ်ခုဖြစ်တဲ့တကောင်းနီကယ်စက်ရုံကိုအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ပြည်သူ့ကာကွယ်ရေးတပ်တွေကဇူလိုင်လကုန်မှာသိမ်းပိုက်ထားပါတယ်။စစ်ကောင်စီတပ်ဆွဲခဲ့တဲ့မန္တလေးတိုင်းပသိမ်ကြီးမြို့နယ်တွေကတရုတ်ရင်းနှီးမြှုပ်နှံမှုတစ်ခုဖြစ်တဲ့ Alpha Billet မြေစက်ရုံ area ထဲမှာလည်းအခုဆိုရင်တော်လိုင်းတပ်ဖွဲ့တွေကတက်ဆွဲထားနိုင်ပါပြီ။တရုတ်အနေနဲ့စစ်ကောင်စီဘက်မှယုံကြည်မှုကျဆင်းသွားပြီးသူတို့ရဲ့အကျိုးစီးပွားတွေကိုကာကွယ်ဖို့နယ်မြေထိန်းချုပ်ထားတဲ့တော်လိုင်းအင်အားစုတွေနဲ့ပုံမထိတွေ့ဆက်ဆံရတော့မယ်လို့ NUG ဆိုရဝန်ကြီးချုပ်ယုံပြောခွင့်ရဦးနေဘုံလက်ကပြောပါရယ်။နိုင်ငံနှက်မှာစစ်မျက်နှာဖွင့်ထားရတဲ့အပြင်နယ်မြေစုမှုမှုကျင်းပြောင်းလာတာကြောင့်မန္တလေးနဲ့ရှမ်းမြောက်မှာတမကတခြားတိုင်းနဲ့ပြည်နယ်တွေမှာလည်းစစ်ကောင်စီလက်လွတ်ရမယ့်စီးပွားရေးစီမံကိန်းများသာရှိနေပါတယ်။ဂျကိုင်းပြည်နယ်မှာနိုင်ငံခြားရင်းနှီးမြှုပ်နှံမှုစီမံကိန်း28ခုတည်ရှိပြီးရင်းနှီးမြှုပ်နှံမှုတန်ဖိုးဟာအမေရိကန်ဒေါ်လာ6ဘီလီယံကျော်ရှိပါတယ်။ဂျကိုင်းပြည်နယ်မှာစတင်အခြေပြုတဲ့တရုတ်ရင်းနှီးနဲ့သဘာဝတန်ငွေပိုင်လိုင်းနဲ့ကြောက်ဖြူရင်းနှီးစိတ်ကမ်းလိုစီမံကိန်းတွေဟာတရုတ်ရဲ့ဒေါ်လာဘီလီယံနဲ့ချီတဲ့ရင်းနှီးမြှုပ်နှံမှုစီမံကိန်းကြီးတွေပဲဖြစ်ပါတယ်။အရခတ်တော် EA ရဲ့တိုက်စစ်ကြောင့်ရခိုင်ပြည်နယ်မှာနှစ်စဉ်ဒေါ်လာတန်းနဲ့ချီဝင်ငွေရနေတဲ့စီးပွားရေးလုပ်ငန်းတွေကိုစစ်တပ်ကလက်လွတ်ရမယ်ကိန်းဆိုင်နေကြတာပါ။ဒေါ်လိုင်းတပ်ဖွဲ့တွေကလာရှိုးမျိုးအခြေဆိုင်အရှိမြောက်တိုင်းစစ်ဌာနချုပ်ရမခခကိုသိမ်းပိုက်နိုင်ခဲ့တာ။နေဆက်ကုံသွေးစခန်းအများပြားကိုထိန်းချုပ်လာနိုင်တာအပြင်အထင်ကရစီမံကိန်းကြီးတွေကိုပါသိမ်းပိုက်လာနိုင်တာဟာတရုတ်ကိုအံ့အားသင့်သွားစေတယ်လို့အမည်မဖော်လို့တဲ့စီးပွားရေးကြွမ်းကျင်သူတွေကဆိုပါတယ်။အချိန်ထဲမှာကျိုးစီးပွားတွေအတွက်ဒေါ်လိုင်းတပ်တွေကိုထိတွေ့ရမှာဖြစ်သလိုလိုအပ်တဲ့အခွန်ပေးသွင်းမှုတွေလုပ်ဖို့လိုတယ်လို့လည်းသူကဆိုပါတယ်။ရှေ့မြောက်တိုင်းစစ်တပ်နာကြီးကြတဲ့ဟာသူတို့အတွက်အများကြီး surprise ဖြစ်စေတယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့အရှေ့မြောက်တိုင်းစစ်တပ်နာကြိုးရဲ့နယ်ပယ်ကအကြီးကြီးလေမြောက်ပိုင်းဒေသကိုလွှမ်းမိုးတာ哦။မြောက်ပိုင်းဒေသမှာကုန်သွယ်ရေးနဲ့ပတ်သက်တဲ့စုံတွေကအများကြီးရှိတယ်။အဲဒီတော့ဒါကို control လုပ်လိုက်တယ်ဆိုရင်သူတို့မလွဲမသွေကို EAO တွေနဲ့ဒေါ်လာရုပ်အင်အားစုတွေနဲ့ချိတ်ကိုချိတ်ဆက်ရတော့မယ်။မချိတ်ဆက်လို့ရှိရင်သူတို့ဒီလုပ်ငန်းကြီးတွေမှာဆက်လုပ်လို့မှမရတာဒါကတော့အချိန်ရဆက်ကဆက်နဲ့ဆက်မယ်ဆိုရင်လည်းဘလို့မှဘလို့ဖြစ်နေကြအကြောင်းမရှိဘူးလေတန်းတက် DNL ထိန်းချုပ်ထားတဲ့မူဆက်105မိုင်ကုံသွေးစုံဟာလဲတရုတ်နဲ့နေဆက်ကုံသွေးမှာအဓိကအကြဆုံးစခန်းကြီးဖြစ်ပြီးတနိုင်ငံလုံးပြည်ပကုံသွေးမှုပမာဏရဲ့20ရာခိုင်နှုန်းဝန်းကျင်ရှိနေပါတယ်အာနာမသိန်းကမူဆယ်နေဆက်ကုံသွေးလမ်းကြောင်းကနေတရက်ကိုပြန်မြကုံသွေးမှုတန်ဖိုးအမေရိကန်ဒေါ်လာ14သန်းရှိပြီးမြန်မာဘက်ကနေပို့ကုန်တင်ပို့မှုဟာဒေါ်လာ9သန်းဝန်းကျင်ရှိတယ်လို့စစ်ကောင်စီထိန်းချုပ်ထားတဲ့စီးပွားရေးနဲ့ကုသရေးဝန်ကြီးဝန်ကြီးဌာနရဲ့မှတ်တမ်းတွေကဆိုထားတာကြောင့်သူတို့အနေနဲ့နေ့စဉ်ပို့ကုန်ဝင်ငွေဒေါ်လာ9သန်းဆုံးရှုံးနေတာပါအရင်ဆက်အာဏာရှင်အစိုးရတွေလက်ထက်1988ကနေ2010အထိမြန်မာကိုနိုင်ငံတကာတိုင်းဝမ်ကဖယ်ကျင်ခံထားအချိန်မှာတရုတ်နိုင်ငံဟာအကြီးဆုံးရင်းနှီးမြှုပ်နှံသူဖြစ်ခဲ့ပြီးတကြောပြန်အာဏာသိမ်းတဲ့စစ်ကောင်းဆောင်မင်းအောင်လှိုင်လက်ထက်မှာလည်းစင်ကာပူပြည်ရင်ဒုတိယအကြီးဆုံးရင်းနှီးမြှုပ်နှံတဲ့နိုင်ငံအဖြစ်ဆက်ရှိနေဆဲဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ဒေါ်လိုင်းအင်အားစုတွေကတရုတ်အကျိုးစီးပွားကိုထိခိုက်အောင်မလုပ်ပေမဲ့တရုတ်အနေနဲ့တော့လုပ်ငန်းသဘောအရနယ်မြေစိုးမိုးသူတွေနဲ့ထိတွေ့ဆက်ဆံတာမျိုးတွေမတွေ့ရသေးဘူးလို့နိုင်ငံရေးလေလာတုံးသက်သူဦးတန်းစိုးနိုင်ကပြောပါတယ်။တရုတ်ဟာစစ်ကောင်စီအပေါ်မှာလုံလုံလပ်လပ်သဘောထားမပြောင်းသေးဘူးဆိုတာကတရုတ်ရဲ့ရင်းနှီးမြှုပ်နှံမှုအစ်တီဆက်လက်စည်းဝင်နေတာကတသက်ခံနေတယ်လို့လည်းသူကဆိုပါတယ်။ဟုတ်ကဲ့တကယ်လုံလန်းသဘောရတော့အဲ့ဒီလိုရှင်းနေမျိုးရှိပါတယ်။အဲမဲ့ခုထီတော့တရုတ်ကအဲ့ဒါတွေနဲ့ပတ်သက်ပြီးတော့ NUG ကိုဆက်လက်ပြောဆိုတာကျွန်တော်မကြားသေးပါဘူး။အတိုင်းတာနေသေးလို့လည်းဖြစ်ချင်းဖြစ်ပါလိမ့်မယ်။တောင်ဝင်ဒီနောက်ပိုင်းပို့ပြီးတော့တော်ရှိတွင်များလာရင်တော့သူလည်းဒီတိုင်းထိုင်ကြည့်နေလို့မရပါဘူး။ဆောင်းတရားတော့ဆက်သွယ်ပြောဆိုလာမှာပါပဲ။ရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနရဲ့အချက်အလက်တွေအရ2024ခုနှစ်အထိတရုတ်ရဲ့စုစုပေါင်းရင်းနှီးမြှုပ်နှံမှုပမာဏဟာ
21 billion ကျော်ရှိတယ်လို့လည်းသိရပါဗျ။တဆယ်နှစ်ဆက်ကွန်စစ်စီဒုတိယပိုင်းရှင်ဟုံကောင်းနေချိန်တရုတ်စီးပွားရေးစီမံကိန်းတွေအဲ့ဒီမှာလှုပ်လှုပ်ကိုင်းနေသူတွေထိခိုက်မှုမရှိစေဖို့အတွက်အာဏာသိမ်းစစ်တပ်နဲ့တော်လှန်ရေးတပ်တွေကိုပြီးခဲ့တဲ့ဇူလိုင်လ25ရက်နေ့မှာပြုလုပ်တဲ့ပုံမှန်သတင်းစာရှင်းလင်းပွဲမှာတရုတ်နိုင်ငံသားရဲ့ဝန်ကြီးဌာနပြောခွင့်ရမော်နင်းကပြောခဲ့ပါဗျ။ကိုကန်တက် MNDA ကလည်းနိုင်ငံသားရှင်းနီမြို့နယ်မှုမှန်သမျှကိုကောက်ကွယ်မှဖြစ်ပြီးတော့တရုတ်ရှင်းနီမြို့နယ်မှုတွေတရုတ်နိုင်ငံသားတွေရဲ့အကျိုးစီးပွားတွေကိုအတက်နိုင်ဆုံးထိန်းသိမ်းကာကွယ်သွားမယ်လို့ဇူလိုင်လ30ရက်နေ့မှာသတင်းထုတ်ပြန်ထားခဲ့ပါဗျ။တရုတ်နိုင်ငံအနေနဲ့သူ့အကျိုးစီးပွားကိုစိုးစိုးရွားရွားထိခိုက်စေတယ်လို့ခန့်စားရတယ်ဆိုရင်တော့သူတို့ကနေဆက်တွေကိုဖျက်ပြီးတော့စစ်တပ်တွေအများတန်းစီလွတ်တာဒါမှမဟုတ် NUG ဆိုရစန့်ကျင်အုပ်စုတွေကိုငွေကြေးထောက်ပံ့တာတွေစားလုပ်နိုင်ပါတယ်လို့ထိုင်းနိုင်ငံမြောက်ပိုင်းနရဲဆန် University ရဲ့အာဆီယံတိုင်ဝမ်လေ့လာရေးစင်တာကတိကဒေါက်တာပေါ်ချမ်ဘာစ်ကမြန်မာနိုင်ငံကိုအီးမေးလ်ကနေပြောပါတယ်။တချိန်ထဲမှာလည်းတရုတ်ကျိုးစီးပွားတွေကိုမထိခိုက်စေဖို့လဲ NUG မှာဖိအားရှိနေနိုင်တယ်လို့သူကဆိုပါတယ်။ဒီဖက်မှာလည်းလာရှိုးမျိုးကို MNDA သိမ်းပိုက်ပြီးတဲ့နောက်တရုတ်နိုင်ငံသားရဲ့ဝန်ကြီးဌာနအာရှကြီးအားထူးကိုယ်စားလှယ်တင့်ရှိကျွန်းနဲ့စစ်ကောင်းဆောင်တို့ကနေပြည်တော်မှာတွေ့ဆုံခဲ့ပြီးဩဂုတ်လ14ရက်နေ့မှာတော့တရုတ်နိုင်ငံသားရဲ့ဝန်ကြီးဝန်ကြီးဟာမြန်မာကိုရောက်လာခဲ့ပါတယ်။အိမ်နောက်လစ်လက်နေတဲ့မြန်မာနိုင်ငံဆိုင်ရာတရုတ်တံမကြီးနေရာမှာဝါရင်တန်တမန်မစ္စစ်မာကြားကိုခန့်အပ်ဖို့တရုတ်ရဲ့အဆိုပြုချက်ကိုလက်ခံကြောင်းစစ်ကောင်စီကဩဂုတ်လ12ရက်ရက်စွဲနဲ့လည်းသတင်းထုတ်ပြန်ထားပါတယ်။တရုတ်နိုင်ငံသားဝန်ကြီးဝမ်ယီနဲ့စစ်ကောင်ဆောင်တွေ့ဆုံစဉ်တွင်စစ်တပ်ကဥဆောင်မဲ့ရွေးကောက်ပွဲနဲ့တကောင်စင်းအတွက်အကူအညီပေးမယ်လို့လည်းတရုတ်ဘက်ကကမ်းလှမ်းခဲ့တယ်လို့ဆိုပါတယ်။ဝမ်ယီဟာနေပြည်တော်ကအာဏာရှင်အောင်ဖြစ်တဲ့ဦးတန်းရွှေနဲ့လည်းတွေ့ဆုံခဲ့ပြီးမြန်မာနိုင်ငံကိုပြည်ပဝင်ရောက်ဆက်ဖက်တာကနေကာကွယ်ဖို့နဲ့ပြည်တွင်းတည်ငြိမ်ရေးကိုထိန်းသိမ်းကာကွယ်ဖို့အတွက်တရုတ်ရဲ့အထောက်ပံ့တွေကိုဆက်မျှော်လင့်ကြောင်းဦးတန်းရွှေကတောင်းဆိုခဲ့တယ်လို့တရုတ်အစိုးရပိုင်းစင်ဝါသတင်းဌာနကထုတ်ပြန်ခဲ့ပါတယ်။ကိုကန်တက် MNDA တန်းတက် TNL အရခတက်တော် AA မြောက်ပိုင်းညီနောင်မဟာမိတ်သုံးဘက်က2029စစ်စင်ပြထမပိုင်းနဲ့ဒုတိယပိုင်းမှာမူဆယ်တီဘောတန်ရန်မိုင်းရဲ့မျိုးတွေကလွဲပြီးတော့အရှိမြောက်တိုင်းစစ်တနာချုပ်ရှိရာလာရှုမြို့ပါဝင်ရှမ်းပြည်နယ်မြောက်ပိုင်းဒေသတစ်ခုလုံးကိုတိုက်ခိုက်သိမ်းပိုက်ထားကလက်ချံမျိုးတွေကိုလည်းဆက်လက်ထိုးစစ်ဆင်နေပါတယ်။အလေးတိုင်းတွေကမိုးကုန်းနဲ့စင်ကူးမျိုးတွေကို TNL အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး MDY PDF နဲ့မဟာမိတ်တော်လှန်ရေးတပ်တွေကတိုက်ခိုက်သိမ်းပိုက်ထားပြီးမန္တလေးမြို့နယ်ကပ်နေတဲ့မတရားသဘေကျင်းနဲ့ပသိမ်ကြီးမြို့နယ်တွေကိုလည်းအပြင်းထန်ထိုးစစ်ဆင်နေပါတယ်ခင်ဗျာ။